ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာအစည်းအဝေးပြန်လည်စတင်မှာတော့မယ ပြည်ထောင်စုလွှတ်တော်နာယကကြွားရောက်လာပါပြီခင်ဗျာအလုံးထိုင်နေကြပါခင်ဗျာဦးဥက္ကမင်းတင်းတိုင်တိုင်းဒေသကြီးမဲဆန္ဒနယ်အမှတ်8ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့ပြည်တော်စုလွတ်တော်နိုင်ကကြီးနေတယ်ကွာအလုံးပဲမင်္ဂလာပါကျွန်တော်ကတော့တရင်တိုင်တန်ဒီတာကြီးမဲဆန္ဒနဲ့အမှတ်8မှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဥက္ကမင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်ဆွေးနွေးမှာတော့နိုင်ငံတော်သမ္မတထံမှပြည်တော်စုလွှတ်တော်နာယကထံသို့ပေးပို့လာတဲ့လူကုန်ကူးမှုအထူးသဖြင့်အမျိုးသမီးများနဲ့ကလေးသင်ငယ်များပေါ်လူကုန်ကူးမှုတိုက်ဖျက်ခြင်းဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှတည်ပြုဝင်ရောက်ရန်ကိစ္စနဲ့ဆက်လင်းပြီးတော့ထောက်ခံကြံပြုဆွေးနွေးသွားပါတယ်ဖြစ်ပါတယ်။လေးစားအပ်ပါတော့ပြည်တော်စုလွှတ်တော်နာယကကြီးခင်ဗျာကျွန်တော်အရှိရှိရကိုယ်စားလှယ်တွေလည်းအချက်လက်တော်တော်များများကိုဆွေးနွေးပြီးသားဖြစ်တဲ့အတွက်အချက်လက်အနည်းငယ်သာကျွန်တော်အနေနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့အာဆီယံနိုင်ငံဖြစ်တဲ့အတွက်အဖွဲ့ဝင်နိုင်ငံတို့ရဲ့တာဝန်ဝတ္တရားတွေကိုကျေပွန်စီရင်၎င်းမြန်မာနိုင်ငံမှာလည်းလူကုန်ကူးမှုဆိုင်ရာအမှုပြဿနာများအတွက်၎င်းအ мян ဆုံးအတည်ပြုဝင်ရောက်တင်တယ်လို့ကျွန်တော်အနေနဲ့ဆွေးနွေးလိုပါတယ်ဆိုပါကွန်ဗင်းရှင်းကိုအတည်ပြုဝင်ရောက်ခြင်းအဖြစ်မြန်မာနိုင်ငံအတွက်အကျိုးကျေးဇူးများများစွာရရှိလာမှာတော့ဖြစ်ပါတယ်ကွန်ဗင်းရှင်းကိုအတည်ပြုဝင်ရောက်ပြီးတာနဲ့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လူကုန်ကူးမှုတွေကတော့လုံးဝပျောက်ကင်းသွားမှာမဟုတ်ဘူးဆိုတာတော့တတိချက်စီချင်ပါတယ်အဲ့တော့ကျွန်တော်တို့ဘာကြီးလုပ်ရမလဲဆိုတော့လိုက်ကွန်ဗင်းရှင်းကိုလိုက်နာဖို့လဲလိုပါတယ်ကျွန်တော်တို့ထပ်မံပြီးတော့ကျွန်တော်တို့နိုင်ငံမှာရှိတဲ့ဥပဒေတွေနဲ့ကိုက်ညီဖို့လဲပြင်ဆင်ဖို့လိုအပ်ပါတယ်လိုက်နာကြည့်ကြံဖို့လဲလိုအပ်ပါတယ်လက်ရှိမြန်မာနိုင်ငံမှာအမျိုးသမီးနဲ့ကလေးငယ်တွေများဟာလူကုန်ကူးခံရမှုတွေအများပြားရှိနေပါတယ်ပြည်ထရေးဝန်ကြီးဌာနရဲ့ရရှိထားတဲ့အချက်လဲရ2010ခုနှစ်မှ2016ခုနှစ်နိုဝင်ဘာလအထိလူကုန်ကူးမှုဖြစ်အေးအေးယူဆောင်ရွက်ခဲ့တဲ့အမှုပေါင်းဟာ904မှုရှိပါတယ်အဲ့ထဲမှာကျွန်တော်တို့ကျူးလွန်ခဲ့တဲ့တရားခဏ်တွေကိုတရားခဏ်တွေကိုအမျိုးသားခွဲကြားမှခွဲကြည့်တဲ့အချိန်မှာကျူးလွန်ခဲ့တဲ့တရားခဏ်အမျိုးသား989ဦးရှိပြီးတော့ကျူးလွန်ခဲ့တဲ့တရားခဏ်အမျိုးသမီးကတော့1586ဦးရှိတာကိုတွေ့ရပါတယ်အဲ့ခုမှကျွန်တော်တို့ပြန်ပြီးတော့မြင်ရတဲ့အချက်ကတော့လူကုန်ကူးမှုခံရတဲ့အများစုကလည်းအမျိုးသမီးတွေဖြစ်ပြီးတော့လူကုန်ကူးမှုကျူးလွန်နေတဲ့သူအများစုကလည်းအမျိုးသမီးတွေဖြစ်နေတာကိုကျွန်တော်တို့အဆိုပါဆင်းရကျွန်တော်တို့တွေ့ရပါတယ်လူကုန်ကူးခံရတဲ့နိုင်ငံတွေဥတီနေတဲ့နိုင်ငံတွေကိုကျွန်တော်ပြန်ကြည့်တဲ့အချိန်မှာနံပါတ်1ကတရုတ်ပြည်သူသမ္မတနိုင်ငံဖြစ်ပြီးတော့နံပါတ်2ကတော့ထိုင်းနိုင်ငံဖြစ်ပါတယ်အဲ့ဒီအမှုမျိုးစားတွေမှာကျွန်တော်တို့အမျိုးစားကိုခွဲကြည့်တဲ့အချိန်မှာလဲပြည်သူ့အမှုနဲ့အရေးယူဆောင်ရွက်တဲ့အမှုတွေက151မှုရှိပြီးတော့လက်ထပ်ထိမ်းမြှောက်ဖို့ဆိုတဲ့အမှုနဲ့တရားစီရင်ထားတာတော့ကျွန်တော်တို့966မှုရှိတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကလေးတငယ်များလူကုန်ကူးချင်းနဲ့အမျိုးသမီးရဲ့များလူကုန်ကူးချင်းကိုအရှိရှိရကိုယ်စားလှယ်ရဲ့ဆွေးနွေးသွားပြီးဖြစ်ပါတယ်ဒီချိန်မှာကျွန်တော်အမျိုးသမီးတွေလူကုန်ကူးခံရမှုနဲ့ပတ်သက်ပြီးတော့အချက်တစ်ချက်ကိုပဲကျွန်တော်ထောက်ပြဆွေးနွေးမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့အဆိုပါခုနကကျွန်တော်အရှိမပြောပြခဲ့တဲ့အတိုင်းလက်ထပ်ထိမ်းမြှားခြင်းဆိုတဲ့အမှုနဲ့ကျွန်တော်တို့အများကြီးရှိပါတယ်အဲ့ဒီအမှုတွေမှာကျွန်တော်တို့ကဘယ်နိုင်ငံကိုဥတီလဲဆိုတော့တရုတ်နိုင်ငံကိုဥတီပါတယ်တရုတ်နိုင်ငံမှာကျွန်တော်တို့ one child policy ကြောင့်မို့လို့တရုတ်နိုင်ငံရဲ့ယောက်ျားလေးဥယျာဉ်ကမြတ်ပြလာခြင်းကြောင့်လက်ထပ်ဖို့အမျိုးသမီးတို့သမီးရှာဖွေတဲ့နေရာမှာအခက်ခဲတော်တော်လေးကိုတွေ့နေရပါခံမှန်းရတဲ့အနေအထားအရ2020ခုနှစ်အလွန်လောက်မှာတရုတ်နိုင်ငံရဲ့အမျိုးသား35တန်းဟာဒုဒုသမီးမရှာဖွေနိုင်တဲ့အတွက်
လူမျိုးဘဝအဖြစ်နေထိုင်ရမယ်ဆိုပြီးတော့ခံမှန်းကြတဲ့ကျွန်တော်တို့စစ်ဆောင်တွေလည်းကျွန်တော်တို့တွေ့ရှိပါတယ်ပြီးတော့တရုတ်ပြည်သူသမ္မတနိုင်ငံကလူကုန်ကူးဖို့အတွက်ဈေးကွက်မျိုးစုံရှိတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်မြန်မာနိုင်ငံကလူကုန်ကူးခံရသူအများစုဟာတရုတ်မျိုးသားများနဲ့အိမ်ထောင်ပြုရန်ဒါမှမဟုတ်ဂျနီဗာစာတမ်းမှာပါတဲ့လူချင်းဝဖောက်ဖျက်မှုကြုံဖြစ်ခိုင်းစေရန်အတွက်လည်းဖြစ်ပါတယ်နောက်ထပ်ခန္ဓာကိုယ်အစိပ်ပိုင်းရောင်းချခြင်းသာသဖြင့်ဈေးကွက်ပေါင်းစုံရှိတဲ့နေရာလည်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒေတာတွေကကလေးတငယ်တွေနဲ့အမျိုးသမီးငယ်လေးတွေအတွက်အနာဂတ်ဘဝဟာစိုးရိမ်စရာဖြစ်လာပါပြီ။လေးစားရပါတော့ပြည်တော်သူလွတ်တော်နာဂာကြီးခင်ဗျာ။လူကုန်ကူးမှုဖြစ်ပေါ်ရတဲ့အဓိကအကြောင်းရင်းရတော့ပြည်တွင်းမှာအလုတ်ကင်ခွင်လန်းရှားပါလာခြင်းပြည်တွင်းမှာရရှိနေတဲ့ကျွန်တော်တို့အနေဆုံးလောက်ခလစားလေကျွန်တော်တို့အရန်နေပါတယ်။ပြီးတော့လူကုန်ကူးခံရသူတွေရဲ့အသိဉာဏ်ပညာအားနည်းခြင်းပြီးတော့နောက်တစ်ခုကျွန်တော်တို့ convention မှာပါတဲ့ပုံမှန်ရှိမှာပါတဲ့ကျွန်တော်တို့အဂတိလိုက်စားမှုဆိုင်တဲ့ကိစ္စတွေလည်းကျွန်တော်တို့အဲ့ဒီအချက်လက်တွေကြောင့်မလို့လူကုန်မှုခံရတဲ့အချက်လက်တွေဖြစ်ပါတယ်အဲ့တော့စူပါကွန်ဗန်းရှင်းကိုကျွန်တော်တို့ကအတီးပြုတ်ဝင်ရောက်ပြီးကြတဲ့ data တွေမှာအဓိကပြန်လည်ပြင်ဆင်ဖို့ကလည်းကျွန်တော်တို့ Nezat data မှာရှိတဲ့ဝန်ထမ်းတွေရဲ့အကျင့်ပြစ်ခြားစားမှုလည်းကျွန်တော်တို့ပြန်လည်ပြီးတော့သုံးသပ်ဆန်းစစ်ဖို့လိုအပ်ပါကြောင်းကျွန်တော်တင်ပြလိုပါတယ်ပြည်ထောင်စုဖြစ်ပေါ်နေတဲ့နိုင်ငံဖြတ်ကျော်လူကုန်မှုတွေကိုဖြည့်ရှင်းဆောင်ရွက်ဖို့အတွက်တနိုင်ငံနဲ့တနိုင်ငံအခြေချင်းချိတ်ဆက်ညှိနှိုင်းဆောင်ရွက်ဖို့ကအမြတမ်းမှအရေးကြီးပါတယ်ဒါကြောင့်မို့လို့လူကုန်ကူးမှုအထူးသဖြင့်အမျိုးသမီးနဲ့ကလေးတငယ်များပေါ်လူကုန်ကူးမှုတိုက်ဖျက်ခြင်းဆန်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှအတီးပြုတ်ဝင်ရောက်မှုကိုထောက်ခံပါကြောင်းဆွေးနွေးရင်းလီကိုချွတ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဦးညီစိန်ရှမ်းပြည်နယ်မဲဆန္ဒနယ်မှငါဆွေးနွေးမှုဖြစ်ပါတယ်ယုတ်တယ်လဲစားပါတော့ပြည်တော်စုလွတ်တော်နာရကချင်းနဲ့တကွပြည်တော်စုလွတ်တော်ကိုယ်စားလှယ်များအားလုံးကာယဒုက္ခညာနာဒုက္ခနှဖျားနဝပြည့်စုံကြပါစေကြောင်းပတ္ထနာပြုစုတောင်းမြတ်တာပို့တာရင်နှုတ်ခွန်းဆက်တာကရဝပြုအပ်ပါတယ်နိုင်ငံတော်သမ္မတမှအပေးပို့ထားသောလူကုန်ကူးမှုအထူးသဖြင့်အမျိုးသမီးနှင့်ကလေးသူငယ်များအပေါ်လူကုန်ကူးမှုတက်ဖြည့်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှအတူပြုဝင်ရောက်ရန်ကိစ္စနဲ့ဆက်လင်း၍ရှမ်းပြည်နယ်မှာငါအမျိုးသားလူတော်ကိုယ်စားလှယ်အမျိုးသားလူတော်အမျိုးသမီးများနဲ့ကလေးသူငယ်များအခွင့်အရေးဆိုင်ရာကော်မတီဝင်ကျွန်တော်ဦးညီစိန်မှထောက်ခံဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်လေးစားပါတော်နယ်ကကြီးခင်ဗျာလူကုန်ကူးမှုတက်ဖြည့်ရေးအခမ်းကဏ္ဍနဲ့ပတ်သက်လာရင်ခုနလူတော်ကိုယ်စားလှယ်များတင်ပြပြသဖြစ်တဲ့အတိုင်းပါပဲလုံခြုံမှုအားနည်းတဲ့ကျွန်တော်တို့နိုင်ငံမှာထိခိုက်နစ်နာမှုအခမ်းအနားဆုံးကတော့အမျိုးသမီးတွေနဲ့ကလေးတွေဖြစ်တယ်ဆိုတာမြန်မာသည့်ကဘာသည့်ဖြစ်တယ်လို့ဘယ်သူမှမငင်းနိုင်ပါဘူးအချိန်ကိုညံ့ညာသောအဖြစ်အမျိုးသမီးနဲ့ကလေးများလူကုန်ကူးမှုကာကွယ်ရေးကဏ္ဍကိုအမျိုးသားရေးရှုထောင့်မှစောင့်ကြည့်သွားဖို့အတွက်ဆောင်းရန်ရှောင်းရန်ကိစ္စရပ်တွေကိုအောက်ပါအချက်၃ချက်ဖြင့်တင်ပြဆွေးနွေးအပ်ပါတယ်ကကြီးတာဝန်ကျပုဂ္ဂိုလ်များသစ္စာရှိရေးနဲ့တာဝန်ကျေပွန်ရေးမြို့သမီးများလူကုန်ကူးခံရမှုကာကွယ်တဲ့နေရာမှာတာဝန်ကျဝန်ထမ်းများသစ္စာရှိရေးနဲ့တာဝန်ကျေပွန်ရေးဟာအဓိကအခရာကြပါတယ်ခုနတနင်္သာရီအတိုင်းဒေသကြီးမဲဆန္ဒနယ်အမှတ်ရှိကဦးဥက္ကမင်းတင်ပြသွားသလိုပါပဲဒါကအကျင့်ပြတ်ချဆားမှုပေါ်မူတည်ပါတယ်ကျွန်တော်ကိုယ်တိုင်နတ်ဆက်ဒေသလူမှုရေးအသင်းအဖွဲ့တစ်ခုမှာစေတနာဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်ခိုက်ခရိုင်လူကုန်တားအဖွဲ့တွင်လည်းပူးပေါင်းပြီးတော့လူကုန်ကူးမှုကာကွယ်ရေးဖြစ်စဉ်တစ်ခုမှာလူကုန်ကူးမှုကျူးလွန်သူချောချောလှလှအပြိုမလေးတယောက်ကိုတာဝန်ကျဝန်ထမ်းတူဝတ်နေပြီးတော့မှအကာအကွယ်ပေးမိတဲ့အတွက်လူကုန်တားကိစ္စမှာမအောင်မမြင်ဖြစ်ခဲ့တဲ့တာရကရှိခဲ့ပါတယ်။ဒါကြောင့်တာဝန်ကျပုဂ္ဂိုလ်တွေအားလုံးဟာတစ္ဆာရှိရှိနဲ့တာဝန်ကျေပွန်ဖို့အထူးအရေးကြီးတဲ့အတွက်သက်ဆိုင်ရာဌာနအကြီးအကဲများမှကြက်မှတ်ဖို့နဲ့စုပေးဒဏ်ပေးစနစ်ကျင့်သုံးဖို့လိုအပ်ပါကြောင်းတင်ပြရပါတယ်။ခါခွေလူကုန်တားဆိုင်ရာဥပဒေနည်းဥပဒေများပြန်လည်သုံးသပ်ရေးကိစ္စဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်အတွေ့အကြုံတစ်ခုအရကျောင်းမဲမြို့နယ်တောလက်ကြီးရွာတရွာမှ16 18နှစ်အရွယ်အပြိုမလေးတယောက်ဟာလူကုန်ကူးခံရလို့တရုတ်ပြည်
ကွမ်ကျုံပြည်နယ်သို့ရောက်ရှိသွားခဲ့ပါတယ်မိသူမိဘလူကုန်ကူးမှုပြုတ်လိုက်တဲ့ဆိုတာကိုမိတို့မြစုံစမ်းလို့မရပါနှစ်နှစ်ကျော်ကာလကြာတဲ့အခါကျမှအဲ့ဒီတငယ်မဟာခလေးမအေဘဝနဲ့တားငယ်ယောက်ျားလေးတယောက်ပိုးပြီးအမိမြန်မာနိုင်ငံထဲသို့အလဲတစ်ခေါက်ပြန်ရောက်လာခဲ့ပါတယ်ပြန်ရောက်တဲ့အခါကျမှသူမကိုသူမရဲ့အတော်နှစ်ယောက်ကနေပြီးတော့လူကုန်ကူးမှုပြုတ်ထားကြောင်းဖွင့်ဟလာခဲ့ပါတယ်ဒီကိစ္စကိုတပ်ဆိုင်ရာတရားရုံးတို့အမှုတိုင်ကြားတဲ့အခါဒီအမှုကိစ္စကနောက်ကြောင်းပြန်ပုံဆောင်ဖြစ်လို့ဆိုပြီးတရားရုံးကလက်မခံပဲပယ်ချခဲ့ပါတယ်ဓမ္မဒိဋ္ဌာန်ကြကြသုံးသက်ကြည့်မယ်ဆိုရင်လူကုန်ကူးမှုကိစ္စမှာတရားခံကိုချက်ချင်းသိရှိပြီးချက်ချင်းအရေးယူနိုင်ဖို့ဆိုတာဟာအင်မတန်မှတ်ခဲရင်တဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်တင်လျော်ပြီးလိုအပ်တဲ့အချိန်ကာလရရှိနိုင်ဖို့လူကုန်တားဆိုင်ရာဥပဒေနည်းဥပဒေတွေကိုပြန်လည်သုံးသပ်အတည်ပြုပေးဖို့တင်ပြရပါတယ်ငငယ်အမျိုးသမီးရေးရာကော်မတီအခန်းကဏ္ဍဒီအခန်းအနားမှာအလင်းတင်လို့တင်ပြဆွေးနွေးလို့တာကတော့အမျိုးသမီးနဲ့ကလေးသူငယ်ဘဝလုံခြုံစိတ်ချနိုင်ဖို့ဆိုရင်အဆင့်အဆင့်သောအမျိုးသမီးရေးရာကော်မတီတွေကိုပြင်ဆင်ဖွဲ့စည်းပေးစီလို့ပါတယ်။အဲ့ဒီလိုပြင်ဆင်ဖွဲ့စည်းပါမှကလေးသူငယ်များနဲ့အမျိုးသမီးတွေရဲ့ဘဝကိုလုံလုံခြုံခြုံကာကွယ်ပေးနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ကော်မတီဖွဲ့စည်းတဲ့နေရာမှာအုပ်ချုပ်ရေးအကြီးအကဲတွေရဲ့ကတော်တွေဦးဆောင်တဲ့ကော်မတီမဟုတ်ဘဲနဲ့အမျိုးသမီးအထူးကလွတ်လပ်စွာရွေးကောက်တင်မြှောက်တဲ့အမျိုးသမီးကော်မတီဖြစ်ခဲ့မယ်ဆိုရင်ပိုပြီးအောင်မြင်နိုင်မယ်လို့ယုံကြည်ပါကြောင်းနဲ့လူကုန်ကူးမှုတပ်ဖြတ်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှအတည်ပြုဝင်ရောက်ရန်ကိစ္စအားရာနှုံးပြည့်ထောက်ခံပါကြောင်းတင်ပြဆွေးနွေးရင်းနှုံချောက်ရပါတယ်အားလုံးကိုလေးစားပါတယ်ခင်ဗျာဒေါ်နန်းထွေးသူဖားဆောင်မဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်။နေစားပါတော့ပြည်တော်စုလွတ်တော်နိုင်ရကကြီးနဲ့တကွာအားလုံးကိုမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်ကာရပြုအပ်ပါတယ်ရှင်။ကျမကတော့ကရားပြည်နယ်ဖားဆောင်မဲဆန္ဒနယ်မှာပြည်သူလွတ်တော်ကိုယ်စားလှယ်ဒေါ်နန်းထွေးသူဖြစ်ပါတယ်ရှင်။နိုင်ရကကြီးရှင်ကျမတို့နိုင်ငံအနေနဲ့ဒီလိုရည်ရွယ်ချက်ကောင်းတဲ့အမျိုးသမီးများနဲ့ကလေးသူငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းကိုမြန်မာနိုင်ငံအနေနဲ့အတည်ပြုဝင်ရောက်လက်မှတ်ရေးထိုးခြင်းကိုမြန်မာနိုင်ငံသားအားလုံးအတွေ့ပါဝင်လက်မှတ်ထိုးရေးကိုထောက်ခံဆွေးနွေးရမှာဖြစ်ပါတယ်ရှင်။နိုင်ငံတနိုင်ငံရဲ့လူကုန်ကူးမှုတိုက်ဖျက်ရေးဟာသက်ဆိုင်ရာနိုင်ငံတစ်ခုတည်းဖြည့်ရှင်းလို့ရတာမဟုတ်ပဲနိုင်ငံအများပူးပေါင်းဆောင်ရွက်ရတာကြောင့်အာဆီယံနိုင်ငံတွေတနိုင်ငံချင်းစီနဲ့လူကုန်ကူးမှုတိုက်ဖျက်ရေးမှာပူးပေါင်းဆောင်ရွက်သွားမယ်လို့လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအမေရိကန်တန်မှတ်ကြီးကပြောခဲ့ပါတယ်။ကျမတို့နိုင်ငံဟာတာယာထရီခေါ်တဲ့လူကုန်ကူးမှုတိုက်ဖျက်ရေးဆောင်ရွက်မှုအားအနည်းဆုံးနိုင်ငံစည်းရင်းထဲမှာထည့်သွင်းခံထားရပါတယ်။2014ခုနှစ်အစည်းအဝေးခန်းစားထဲမှာတော့တာယာ 2WN စောက်ကြည့်အဆင့်နှစ်မှာတိုးမြင့်သတ်မှတ်ခံခဲ့ရပါတယ်။လူကုန်ကူးခြင်းကိုအဓိကအမျိုးသမီးနှင့်ကလေးသူငယ်များအပေါ်မှာအများဆုံးပြစ်မှတ်ထားပြီးလှုပ်ဆောင်နေတာကိုလည်းတွေ့နေရပါတယ်။လူကုန်ကူးရာတွင်နိုင်ငံတွင်းလူကုန်ကူးမှုနှင့်နေဆက်ဖြတ်ကျော်လူကုန်ကူးမှုဟူ၍ဖြစ်ပါတယ်။နေဆက်ဖြတ်ကျော်လူကုန်ကူးမှုတွင်တရုတ်နိုင်ငံနှင့်ထိုင်းနိုင်ငံနေဆက်ဒေတာများ၌အများဆုံးဖြစ်ပြီးကျမရဲ့မဲဆန္ဒနယ်မှာကိုတွေ့ဖြစ်ရတဲ့ခုနဲ့တင်ပြဆွေးနွေးရပါမယ်ရှင်။နိုင်ရကကြီးရှင်ကျမမဲဆန္ဒနဲ့ဖားဆောင်မျိုးမှထိုင်းနိုင်ငံတို့တွားမယ်ဆိုရင်နိုင်တန်လွင်မြစ်ကိုဖြတ်၍မဲဆဲမျိုးမှတဆင့်မိုင်90ခန့်သာကွာဝေးပါတယ်2006ခုနှစ်တွင်ကျမတို့ကယားပြည်နယ်မှလူမျိုး6မျိုးရှိသည့်အနက်ကယန်းလူမျိုးလို့ခေါ်တဲ့ပဒေါင်လေပင်ရှိလူမျိုးစုများကိုလူကုန်ကူးလူအမျိုးသမီးတဦးကတရွာလုံးအရွယ်ဆုံးအဖိုးအိုအဖွားအိုမှအစနို့တိုက်ကလေးအရွယ်အကုန်လုံးကိုခေါ်ဆောင်လာတွေ့ရှိရလားခေါ်ဆောင်လာတာတွေးရှိရသဖြင့်မင်းမြန်းကြည့်ရာတရွာလုံးကထိုင်းနိုင်ငံတွင်နေချင်သောကြောင့်ခေါ်ရွားပေးတယ်လို့ပြောပါတယ်။ကျမအနေနဲ့ကိုယ်တိုင်တွေ့မြင်ရတဲ့သူတို့ကိုကြည့်ပြီးလွန်စွာစိတ်မကောင်းဖြစ်ခဲ့ရပါတယ်။နောက်တစ်နေ့တွင်လိုက်ကော်မှထောက်နိုင်ရေးအဖွဲ့ကကယန်းလူမျိုးတွေပါတဲ့ကဖြစ်သွားတလားမင်းမြန်းစုံစမ်းမှလူကုန်ကူးခံရခြင်းဖြစ်ကြောင်းသိခဲ့ရပါတယ်။ထို့တော့တစ်ဖက်နိုင်ငံတို့ရောက်ရှိသွားသောကြောင့်
ဒီနေ့ကျွန်မတို့ကတားဆီးနိုင်လိုက်ခြင်းမရှိတော့ပါယခုအခါထိုင်းနိုင်ငံမှာကမ္ဘာလက်ခီးတွေတွေစိတ်ဝင်စားဆုံးဖြစ်တဲ့ကျွန်မတို့ကရင်တိုင်းရင်းသားလူမျိုးများကိုထိုင်းနိုင်ငံမေဟောင်ဆောင်ပြည်နယ်ဟိုဖိုးကဲရွာတွင်ထားရှိ၍ဒေါ်လာ900နဲ့ကြီးနိုင်သည့်အယုတ်တယုတ်လိုပြတာချင်းခံနေရပါတယ်ကျွန်မတို့ကရင်တိုင်းရင်းသားတွေရဲ့ရိုးရာယဉ်ကျေးမှုကို လွန်စွာထိခိုက်စေသလိုလူစွမ်းအားအရင်းမြစ်များစွာလဲနင့်နာဆုံးရှုံးစေခဲ့ပါတယ်ဥက္ကဋ္ဌကြီးရှင်နိုင်ရကကြီးရှင်လူကုန်ကူးမှုအထူးသဖြင့်အမျိုးသမီးများနှင့်ကလေးသူငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းအခန်း6တွင်နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးပုံမှန်ဆက်ရှိပါပြစ်မှုဆိုင်ရာကိစ္စရပ်များတွင် ဥပဒေအကြောင်းအရအပြန်အလှန်အကူအညီပေးရေးဆိုတဲ့ခေါင်းစဉ်အောက်ကနိုင်ငံဖြတ်ကျော်သဘောတဘာဝရှိသည့်လူကုန်ကူးမှုများကိုတိုက်ဖျက်ရာတွင်အဖွဲ့ဝင်နိုင်ငံများအနေဖြင့်မိမိတို့၏တပ်ဆိုင်ရာပြည်တွင်းဥပဒေများအရကွန်ဗင်းရှင်းပုံမှန် 5 ပါပြစ်မှုများနှင့်ဆက်လင်း၍အမှုစုံစမ်းဖော်ထုတ်ခြင်းတို့မဟုတ်အမှုကြားနာစစ်ဆေးမှုများတွင်ဥပဒေအကြောင်းအရအတတ်နိုင်ဆုံးအပြန်အလှန်အကူအညီပေးနိုင်ရမည်ဆိုတဲ့အချက်များပါဝင်တော့ကြောင်းကျမတို့နိုင်ငံမှလူကုန်ကူးခံရသူများအတွက်များစွာအထောက်အကူပြုနိုင်ပါတယ်ယခုဆိုရင်ကျမတို့နိုင်ငံအပါအဝင်အာဆီယံခေါင်းဆောင်များတီလူကုန်ကူးမှုတိုက်ဖျက်ရေးဖိနှိပ်ဆောင်ဒေသတွင်ဥပဒေမူပေါင်းအား 17ရောက်မှုအားလုံးဒီအများဆုံးလူကုန်ကူးခံရသည့်ကျမတို့နိုင်ငံအတွက်များစွာအထောက်အပံ့ရရှိမှာဖြစ်ပါတယ်အဆိုပါကွန်ဗင်းရှင်းတွင်အထူးသဖြင့်အမျိုးသမီးများနှင့်ကလေးသူငယ်များအပေါ်လူကုန်ကူးမှုတားဆီးတိုက်ဖျက်ရန်နှင့်လူကုန်ကူးသူများအတွက်ထိရောက်သောပြစ်ဒဏ်ကြောက်ခံစေရန်လူကုန်ကူးခံရသူများကိုလည်းလူအခွင့်အရေးအပြည့်အဝဖြင့်ကာကွယ်စောင့်ရှောက်ကူညီပေးရန်နှင့် အဖွဲ့ဝင်နိုင်ငံအချင်းချင်းပူးပေါင်းဆောင်ရွက်မှုမြင့်တင်ရန်တို့ဖော်ပြပါရှိထားသည့်အတွက်လူကုန်ကူးမှုဆိုတဲ့ခေတ်သစ်ကျွန်းစနစ်အောက်မှာနင့်နာခံခဲ့ကြရသူတွေကိုလေးစားစွာဖေးမှရင်နောက်ထပ်လူကုန်ကူးမှုတွေထပ်မဖြစ်ပွားရအောင်ကြိုးပမ်းကာကွယ်ကြဖို့အဖွဲ့ဝင်နိုင်ငံ၆နိုင်ငံမှအတည်ပြုဝင်ရောက်ပြီးနောက်ရက်ပေါင်း 30 အကြာတွင်ကွန်ဗင်းရှင်းဒီအသက်ဝင်ပြီးဖြစ်သည့်ဖြစ်ကျွန်တော်နိုင်ငံအနေနဲ့အမြန်ဆုံးလက်မှတ်ရေးထိုးနိုင်ရန် ထောက်ခံဆွေးနွေးအပ်ပါသည်အားလုံးကျေးဇူးတင်ပါတယ်ရှင်ဥကံဦးစလင်းမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်ဤတော်စုလွတ်တော်နိုင်ငံကြီးနဲ့အားလုံးမင်္ဂလာပါလို့ကျွန်တော်ဆုမွန်ကောင်းတောင်းလိုက်ပါတယ်ကျွန်တော်မကွေးတိုင်းဒေသကြီးစလင်းမြို့နယ်ပြည်သူလွတ်တော်ကိုယ်စားလှယ်ဦးကောင်ဖြစ်ပါတယ်လူကုန်ကူးမှုအထူးသဖြင့်မြို့သမီးများနဲ့ကလေးငယ်များအပေါ် လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှအတည်ပြုဝင်ရောက်ရန်ကိစ္စကိုထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်အဆိုပါကွန်ဗင်းရှင်းဖော်ပြချက်တွင်အစိုးရ၏အကျင့်အပြည့်ခြားစားမှုဆင်းရဲမွဲတေမှုစီးပွားရေးမတည်ငြိမ်မှုထိရောက်သောတရားစီရင်မှုစနစ်မရှိမှုဂိုင်းအုပ်စုဖွဲ့ပြစ်မှုများအမျိုးသမီးများနှင့်ကလေးများအပေါ်ပုံစံမျိုးစုံနှင့်ခေါင်းမုံဖြတ်မြင့်တက်
ငါတနေငါကြီးအစိုးရကြီးပြင်းပြချစားမှုသည်ထိုနိုင်ငံကြီးအလုံးစုံပြတ်သောပြတ်သုံးမှုဝင်ဖြစ်ပါတယ်ဆင်းရဲမွဲတည်မှုတို့စီးဝါရေးမတည်ငြိမ်မှုတို့သည်အစိုးရအကျင့်ပြချစားသောနိုင်ငံများတွင်နိုင်ငံများတွင်ပုံမှန်နဲ့ဆိုင်ပါတယ်တရားဝင်စုံမှုအားကောင်းသောနိုင်ငံများတွင်ပြည်သူများ၏ဆင်းရဲမွဲတည်မှုစီးဝါရေးမတည်ငြိမ်မှုများဟာမနေ့ဆိုင်သည့်အတွက်ပြည်သူများအခြားနိုင်ငံများသို့တွားရောက်လှုပ်ရှားလာ
ဦးလေးစိုးမိုးမှုအတွက်လူကုန်ကူးသည့်ရာဇဝင်တရားဦးလေးစိုးမိုးသည့်အတွက်လူကုန်ကူးသည့်ရာဇဝင်ပြည်မှုကျူးလွန်မျိုးအဖွဲ့အစည်းမျိုးမပေါ်ပေါက်နိုင်ပါယခင်ကာလများကျွန်တော်တို့ဒေသများမှာဥပဒေတွေကိုလေးစားသည့်အစိုးရများလက်ထက်တွင်ပြည်သူတွေရဲ့စီးရဲမွေးတည်မှုများသည့်များစွာမနှေးဆိုင်လာပြီဥပမာတစ်တော်ဝါတော်များကိုလည်းပဲစီးမဲ့ကမ်းမဲ့မဟုတ်ဘူးတရားတစ်တော်ဝါတော်များဆိုဒီမှာပြည်သူတွေအတွက်သဘာဝကပြီးတော့စိုက်ပျိုးရေးခြံကြီးဖြစ်သလိုမွေးမြူရေးခြံကြီးလည်းဖြစ်ပါတယ်ပြည်သူတွေရဲ့ဇာဝင်နေကိုဖြည့်ဆည်းပြီးတော့ခြံကြီးတစ်ခုလည်းဖြစ်ပါတယ်တရားဆောင်တော်အစိုးရမြည်ပြည်သူများ၏ဇာဝင်နေကိုဖြည့်ဆည်းပြီးတော့တစ်တော်ဝါတော်များကို
ပဲတော့ခါမှာမဖြစ်စည်းပါဘူးပြည်သူတွေရဲ့လက်ရများကိုလည်းပဲဥပဒေမဲ့မသိမ်းစည်းပါဘူးမြေချောင်းများကိုလည်းပဲမြေချောင်းများကြောင့်ဖြစ်ပေါ်လာတော့ရင်းနှီးယွမြင်းများကိုင်းမြင်းများကိုလည်းပြည်သူများကိုတရားသဖြင့်ကိုယ်စလဲဆွေးကိုယ်စလဲဆွေးနွေးတဲ့အကြောင်းအရာကိုကြည့်ပါလူကုံကူမှုဆွေးတာပါအစိုးရအစိုးရအကျင့်ပြချာစားမှုအားကောင်းလာတဲ့အခါ မမမကဈေးွက်များကြောင့်ပြည်သူတွေဤထမင်းအိုးဖြစ်တော့တတော်ဝါများလည်းပဲစီးမဲ့ကမ်းမဲ့ဖြစ်ကြပါတယ်။လေယာများကိုလည်းတရားမဲ့သိမ်းစီးပါတယ်။ဒါပေလာယူများခြားစားမှုများအားကောင်းလာတဲ့အခါမှာပြည်သူများဤဆင်းရဲမွဲတွေမှုတွေမကုဆွေဆွေးနွေးတဲ့အကြောင်းအရာကိုကြည့်ပါခင်ဗျာနော်ဆွေးနွေးလူကုံကူးမှုဆွေးနွေးတာလူကုံကူးနဲ့ပတ်သက်တဲ့ ကွန်ဗင်းရှင်းမှာလက်မှတ်ထိုးဖို့ကိစ္စဆွေးနွေးနေတာ။ထဲမှာပါပါခင်ဗျာ။အာဆီယံဆက်ရှောက်ခြင်းများအစည်းအဝေးမှာအာဆီယံနိုင်ငံများတွင်မျိုးသမီးများနဲ့ကလေးတွေငယ်များ၏အခွင့်အရေးကာကွယ်ရန်အတွက် တက်ဆိုင်သူနိုင်ငံများ၏တရားဥပဒေစိုးမိုးရေးကိုအထူးဆောင်ရွက်ရာဘုံသဘောတူညီချက်မူကြီးရေးရချမှတ်ပါသည်အမှတ်တင်မှာနိုင်ငံတော်၏နိုင်ငံ၏အစိုးရအရာရှိများသည်၎င်းဖွဲ့စည်းပုံအခြေခံဥပဒေနှင့်တရားဥပဒေများကိုလေးစားလိုက်နာရသည်ဥပဒေအထက်မှာမြည်သူများမရှိရပေအမှတ်နှင့်တွင်ဥပဒေများကိုချိုးဖောက်ပါကပွင့်လင်းမြင်သာစွာနိုင်ငံတကာဥပဒေများနှင့်အညီအရေးယူရမည်အီလာလုံးဝကျွန်တော်မဲဆန္ဒနယ်တွင် ကျွန်တော်ရေးရွာဒေဝတွင်ညီပြဿနာတစ်ခုအတွက်ရောက်ခဲ့ပါတယ်။၎င်းညီပြဿနာတွင်ကျွန်တော်တို့ဒီပြဿနာကို2012ခုနှစ်ပြီးတောင်းစုလွှတ်တော်ဥပဒေများနှင့်ဖြေရှင်းရမယ်လို့ပြောသည့်အခါညို့နယ်သူ့အုပ်ချုပ်ရေးမတူဘူးကဒီပြဿနာကိုကိုယ်စလိုင်းဆွေးနွေးဖို့ရလိုက်ပါတော့နော်ကျွန်တော်ဆွေးနွေးကြောင်းဝါနဲ့တခြားသူဖြစ်နေတယ် Okay, nanti berawal mesan nanti, suami bukti balik. Jika abah do, pilihan dulu do naik gaji ni dekwa, alam mengelar pasin. Cuma kalau berawal mian ni, pilihan do kuzele, okay nanti bukti balik. Cuma ni ni, lukang kumu, tuh tapi, mian tu mian ni, kalau tengen mian abah, lukang kumu tapi ye sanya, ASEAN convention do, ni mana ni ni, debut wen yau tengjang, takkan suami do mana bukti balik. Naik gaji sih. မြန်မာနိုင်ငံရဲ့လူဦးရေထွက်ဝဲကျော်ရှိတဲ့အမျိုးသမီးတို့ကိုစားလကောင်းမြမကလေးတို့အတွက်လကောင်းယခုအတီးပြုတ်ဝင်ရောက်မဲ့ကွန်ဗင်းရှင်းအပေါ်နိုင်ငံတော်အစိုးရကိုကျေးဇူးတင်ကြောင်းနဲ့ကြိုဆိုပါကြောင်းဥစွာတင်ပြလိုပါတယ်။ယနေ့ကမ္ဘာရဲ့ရဲ့မှာရှိနေတဲ့တမ်းမောင်းများစွာသောအမျိုးသမီးတို့မှာအကြမ်းဖက်မှုအမျိုးမျိုးကြုံတွေ့နေရပြီးဒီအကြမ်းဖက်မှုတွေထဲမှာလူကုန်ကူးခံရမှုလည်းပ
ပြည်သူလွတ်တော်နာယကကြီးနဲ့တကွာအားလုံးပဲမင်္ဂလာပါကျွန်တော်အနေနဲ့မဖွင့်ပြောသေးတဲ့ကလေးငယ်တွေလဲပါဝင်နေပြီးရင်းမှာအစိုးရဆုံးသောလူခွင့်ရေးချိုးဖောက်မှုဖြစ်ပါတယ်နာယကကြီးရှင်တင်ပြချက်အားပါဝါပွိုင်းထည့်သွင်းတင်ပြခွင့်ပြုပါရှင်လူကုန်ကူးမှုပုံစံများမှာလဲရခင်အားလိုမဟုတ်တော့ပဲမိမပြိုများအားကလေးငွေခိုင်းခြင်း မင်္ဂလာငယ်များကိုလိန်လုံငန်းအိမ်ပေါ်လုပ်ငန်းတွေရောင်းစားလုပ်ကန်ခိုင်းခြင်းတို့ဖြစ်ပြီးလူကုန်ကူးခံရသူအမျိုးသမီးများမှာရုပ်ပိုင်းစိတ်ပိုင်းလိန်ပိုင်းမျိုးပွားမှုပိုင်းဆိုင်ရာနှစ်နာဆုံးရှုံးမှုဒါမကအိတ်ဆိုင်ပြီးယောဂါကိုဝင်ဆောင်ခြင်းရှုပ်ထွေးဝင်ရောက်လာတဲ့ယောဂါစိတ်ကြယောဂါမှာတစ်ဆင့်တည်ဆုံးနိုင်ခြင်းအထိဖြစ်ပွားနိုင်တာတွေကြောင့်တုံလောက်၆ချားပွဲရာအကျိုး
ဝေကင်းစာကလေးငယ်များကိုခေါ်ယူခြင်းခစ်သည့်ကျေးကျွန်အဖြစ်စေခိုင်းခြင်းတောင်းရန်စားတောင်းရန်အတွက်ခိုင်းစေခြင်းတို့ဖြင့်ရိုင်းစိုင်းရုံမှာစွာလူကုန်ကူးကြခြင်းဖြစ်ပါတယ်။နိုင်ငံရေးအမေရိကန်နိုင်ငံရဲ့နှစ်စဉ်ထုတ်ပြန်သောအစီရင်ခံစာတွင်အစဉ်၄စဉ်ခွဲခြားသတ်မှတ်ကြောင်းကိုလည်းတင်ပြလိုပါတယ်။အစဉ်တင်မှာ လူကုန်ကူးခံရသူများအားတားဆီးကာကွယ်ရေးဥပဒေ၏အနေဆုံးသတ်မှတ်ချက်များကိုအပြည့်အဝလိုက်နာသောနိုင်ငံအဆင့်နှစ်တွင်သတ်မှတ်ချက်များကိုအပြည့်အဝလိုက်နာခြင်းမရှိသေးသော်လည်းလိုက်နာရန်စူးစမ်းဆောင်ရွက်နေသောနိုင်ငံအဆင့်သုံးတွင်ဥပဒေကိုပြည့်အဝစွာလိုက်နာခြင်းမရှိသည့်အပြင်လူကုန်ကူးမှုတိုက်ဖျက်ရေးအတွက်စူးစမ်းထုတ်ခြင်းမရှိသည့်နိုင်ငံဟု၎င်းစောင့်ကြည့်အဆင့်နှစ်မှာ
တမတ်ချက်များကိုပြေဝလိုက်နာခြင်းမရှိသေးပါရင်းနိုင်ငံများသည်လူကုန်ကူးခံရသူများ၏အခြေအတွေ့တိတိတတ်တော်မြင့်လျက်ရှိခြင်းသို့မဟုတ်လူကုန်ကူးခံရသည့်ပုံစံများသည်ပြင်းထန်ဆိုးရွားမှုမြင့်တက်လျက်ရှိခြင်းယခင်နှစ်များကဖြစ်ပေါ်ခဲ့သောပြင်းထန်ဆိုးရွားသောလူကုန်ကူးမှုစနစ်များကိုရှင်းချရန်အတွက်တိတိတတ်ထင်ရှားသည့်ဆောင်ရွက်ချက်မတွေ့ရခြင်းရှေးလာမည့်နှစ်များတွင်အချိန်မီဆောင်ရွက်ရမည်နိလန်ချမှတ
ဒီရင်လွန်ခဲ့တဲ့ဆယ်နှစ်အထိစောင့်ကြည့်အဆင့်သုံးမှာတတ်မှတ်ခံခဲ့ရပါတယ်။ယခုဒီပြည်ဝင်ရောက်မဲ့ကွန်မန်းရှင်တွေပါဝင်သည့်အဖွဲ့ဝင်နိုင်ငံများအနေနဲ့ဘရူနိုင်းအင်ဒိုနီးရှားဖိလစ်ပိုင်စင်ကာပူဗီယက်နမ်တို့မှာအဆင့်နှစ်နိုင်ငံများဖြစ်ပြီးကမ္ဘောဒီးယားလာအိုမြန်မာတို့မှာစောင့်ကြည့်အဆင့်နှစ်နိုင်ငံများဖြစ်ပါတယ်။မလေးရှားနဲ့ထိုင်းမှာအဆင့်သုံးနိုင်ငံများ
မြန်မာနိုင်ငံမှာလူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာစီမံကိန်းများစောင့်ရွက်နေသည့်ထဲမှာ2014ခုနှစ်တွင်124မှု2015ခုနှစ်တွင်130 2016ခုနှစ်17လအတွင်း119မှုဖြစ်နေတာကြောင့်မှုကင်းကျဆင်းမှုမရှိသေးဘူးဆိုတာတွေ့မြင်နိုင်ပါတယ်။ဒါအပြင်မှုကင်းဖြစ်ပွားတိုင်းမတိုင်ကြပါဘူး။ရှက်လို့ကြောက်လို့ချိန်ချောက်ခံရလို့ကြောက်၎င်းအမှုတိုင်ရင်ဘာပြန်ဖြစ်မလဲဆိုတဲ့လုံခြုံမှုမရှိခြင်းလို့ခံစားရလို့ဖြစ်ပါတယ်။ဒါကြောင့်ဒီအမှုမျိုးတွေမဖြစ်အောင်ကြိုတင်ကာကွယ်ပေးဖို့လိုအပ်လာပါတယ်ရှင်။ဒါအပြင်မြန်မာနိုင်ငံမှာလူကုန်ကူးခံရမှုပုံစံ9မျိုးဖြစ်ပွားလျက်ရှိပြီးအသေးစိတ်အချက်အလက်များကိုပါဝါပွိုင်မှာပါဝင်ပါတယ်။နာယကကြီးရှင်ယနေ့မြန်မာနိုင်ငံဟာဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံအဆင့်၌ရှိယုံသာမကဒီမိုကရေစီဖြစ်ထွန်းမှုစီတို့ဥတီစ조사နေရတဲ့အသွင်ကူးပြောင်းကာလဖြစ်ပါတယ်။စီးပွားရေးလူမှုရေးစိန်ခေါ်မှုများစွာကိုအစိုးရသာမကပြည်သူအများစုရင်ဆိုင်နေရစေအချိန်ဖြစ်ပါတယ်။ဒီလိုတိုင်းပြည်စ조사တိဆောက်ဆဲကာလမှာမိသားစုပြဿနာတိုင်းပြည်ပြဿနာဖြေရှင်းရမှာအမျိုးသမီးနဲ့ကလေးတန်ငယ်များအပေါ်ပြစ်မှတ်မဖြစ်မိစေဖို့တားကောင်မဖြစ်ဖို့လွန်စွာအရေးကြီးလာသလို၎င်းတို့ကိုလုံခြုံမှုကာကွယ်မှုတို့ကိုလည်းအပြည့်အဝရရှိအောင်ဆောင်ရွက်ပေးကြရမှာဖြစ်ပါတယ်။ဒါအပြင်မိမိနိုင်ငံဟာတရုတ်နိုင်ငံထိုင်းနိုင်ငံတို့နဲ့အိမ်နီးချင်းဖြစ်တာကြောင့်ရင်းနိုင်ငံများဟာလူကုန်ကူးမှုလုပ်ငန်းတွင်ရင်းမြစ်နိုင်ငံတဆင့်ကန်နိုင်ငံဥတီတင်ဖို့ရနိုင်ငံတို့ဖြစ်တဲ့အပြင်တရုတ်နိုင်ငံဟာ၎င်းတို့ရဲ့ယဉ်ကျေးမှုအရာတားရောက်ကြလိုခြင်းမှုကြောင့်ကြားမအချိုးအစားတစ်ဖက်ဆောင်းနှင်းဖြစ်နေမှုအပေါ်အတင်းအကျပ်လက်ထပ်ရန်အမျိုးသမီးနဲ့တရားမဝင်မွေးစားရန်ကလေးတငယ်များလိုအပ်လျက်ရှိနေတာကြောင့်ပို၍ပင်ဂယုစိုက်ဆောင်ရွက်ရမယ့်အခြေအနေများဖြစ်ပါရဲ့ရှင်။လေးစားအပ်ပါသောနိုင်ငံကြီးနဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များရှင်။လူကုန်ကူးမှုကာကွယ်တားဆီးရေးအတွက်မြန်မာနိုင်ငံရဲ့ပြည်တွင်းအခြေအနေရလိုအပ်နေခြင်းနဲ့အဖွဲ့ဝင်နိုင်ငံများအချင်းချင်းပူးပေါင်းဆောင်ရွက်မှုပုံမတော်မြင်ဆောင်ရွက်နိုင်မှာဖြစ်ခြင်းပြည်ပရောက်မြန်မာနိုင်ငံသားများအတွက်ပုံမအကျိုးကျေးဇူးရရှိနိုင်မှာဖြစ်ခြင်းတို့ကြောင့်အဆိုပါကွန်ဗင်းရှင်းကိုအတည်ပြုဝင်ရောက်နာပံရန်ပြည်ထောင်စုလွှတ်တော်မှထောက်ခံပေးသင့်ပါကြောင်းလေးစားစွာတင်ပြအပ်ပါရရှင်အားလုံးကိုကျေးဇူးတင်ပါတယ်ဦးလာဦးစကိုင်းတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်၄ဆွေးနွေးဖို့ဖြစ်ပါတယ်လေစားပါသောပြောစုလွတ်တော်နိုင်ကာကြီးနဲ့တကားပြောစုလွတ်တော်ကိုယ်စင်များပြည်သူလွတ်ပြည်သူလွတ်တော်ဥက္ကဋ္ဌနဲ့တကားပြည်တော်စုဝန်ကြီးများနဲ့ကြောက်လာကြတဲ့ဧည့်သည်တော်များအားလုံးအေးချမ်းသာယာရှိကြပါစေလို့ကတော်ပြုနှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကစကိုင်းတိုင်းဒေသကြီးမျက်စနာနဲ့အမှတ်၄ကယူသားလွတ်တော်ကိုယ်စင်ဦးလောက်ဖြစ်ပါတယ်ကျွန်တော်ဆွေးနွေးမှာကနိုင်ငံတော်သမတ္ထဌာနမှပြည်တော်စုလွတ်တော်နိုင်ကတံပေးပို့ထားတဲ့လူကုန်ကူးမှုအထူးသဖြင့်ရုပ်သမီးများနှင့်ကလေးတင်ငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှအတူပြုဝင်ရောက်ရန်ကိစ္စအတွက်ထောက်ခံဆွေးနွေးမှာဖြစ်ပါတယ်။ဒေသပါသောနိုင်ငံကြီးခင်ဗျာမြန်မာနိုင်ငံအာဆီယံဆယ်နိုင်ငံထဲမှာအဖွဲ့ဝင်တနေငံဖြစ်ပါတယ်။လူကုန်ကူးမှုအထူးသဖြင့်ရုပ်သမီးများနှင့်ကလေးတင်ငယ်များအပေါ်မှာလူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းကို21/11/2015ရင်းဒီကမလေးရှားနိုင်ငံကွာလာလမ်ပူးမြို့မှာကျင်းပခဲ့တဲ့29ကြိမ်မြောက်အာဆီယံထက်သီးအစည်းအဝေးမှာမြန်မာနိုင်ငံအပါအဝင်အာဆီယံဖွဲ့ဝင်နိုင်ငံများရဲ့နိုင်ငံတော်အကြီးအကဲများကလက်မှတ်ရေးထိုးခဲ့ပြီးဖြစ်ပါတယ်။အာဆီယံဆယ်နိုင်ငံတွေကစင်ကာပူ၊ကမ္ဘောဒီးယားနဲ့ထိုင်းနိုင်ငံတို့ကအာဆီယံကွန်ဗင်းရှင်းကိုအတည်ပြုဝင်ရောက်ပြီးဖြစ်ပါတယ်။အာဆီယံဖွဲ့ဝင်နိုင်ငံ6နိုင်ငံမှအတည်ပြုဝင်ရောက်ပြီးတဲ့နောက်မှာရပောင်း30အကြာမှာကွန်ဗင်းရှင်းကအာဏာသက်ဝင်မှာဖြစ်ပါတယ်။မြန်မာနိုင်ငံအရှိတောင်အာရှမှာရေမြေတောတုံတဘာဝအာဆီယံတရားစတာစတဲ့တဘာဝအရေးမြင့်များဘိုးစဉ်ပေါင်းစပ်ကြတဲ့ကပေါ်များကြွယ်ဝခဲ့တဲ့နိုင်ငံဖြစ်ပါတယ်ဘိုးဘာများအမွေနှစ်အနေနဲ့
ရာယူခံစားနိုင်ခွင့်မရှိခဲ့ပါဘူးပြည်ပလာခဲ့တဲ့ခေတ်ဆိုးစင်းရဲ့ဆိုးမြားရဲ့လွှမ်းမိုးဖိနှိပ်မှုနဲ့ကိုကျိုးအတ္တစုတမားမြားကြောင့်ပြည်သူတရားလုံးဟာဘဝစုမြတ်ကျုံတွင်နေရပါတယ်အတိပညာအစင်သားမှာလည်းပဲနှိမ့်မြတ်စွာနှင်းကြရလို့မို့ဒီနေ့အထိမျက်မြင်ကိုယ်တိုင်ခံရရတဲ့မြန်မာရဲ့လူရမတွင်းခံရရတဲ့မြန်မာနိုင်ငံရဲ့ဒါအားလုံးတို့ရဲ့လက်ရှိအခြေဖြစ်ပါတယ် ကလေးပါလေးချင်းဆိုတဲ့ကမ္ဘာလူသားဆန္ဒစွာတုတ်တက်နေတဲ့အမြင့်မားဆုံးဖြစ်တဲ့၂၀တရာစုရဲ့လူသားကမ္ဘာကြီးရဲ့ယဉ်ကျေးမှုအစဉ်တန်းကလည်းပဲမြန်မာလာပြီနဲ့မျှစိုးပျက်စီးမှုကလည်းပဲအခြေအနေကလည်းပဲတကမ္ဘာလုံးပြန့်နှံ့နေပါတယ်။လေးစားပါတော့နိုင်ငံကြီးခင်ဗျာလူဆိုတဲ့လူသားအသည့်ပဲမပြီးလောက်အောင်ထိကြောက်စရာကောင်းတဲ့လူငယ်ရေကမ်းများဟာလူသားဝန်ကျင်မှာလွှမ်းမိုးနေပါပြီ။က
ပြရပါတယ်လူကိုလူချင်းတံပိုးမထားပဲတက်မဲ့ပစ္စည်းလိုရောင်းဝယ်ဖောက်ကားခြင်းကြေကျုံလိုသဘောထားခြင်းခိုင်းစေခြင်းနှိမ့်စက်ညှဉ်းပန်းခြင်းလိမ့်ဆန်ကဲ့သို့ဆက်ဆံခြင်းအစာမကျွေးပဲထားခြင်းလေလုံသားအဖြစ်အသုံးချခြင်းတွဲပြောင်းရောင်းချဝယ်ယူခြင်းဒါသမီးမွေးဖောက်ရုံတက်တဲ့အသုံးချပြီးမိမများကိုလူသဘောမထားပဲလူစိတ်ပြောက်တဲ့ပုဂ္ဂိုလ်များကထင်ရအသုံးယူခြင်းလူခန္ဓာကိုအင်္ဂါစေပိ
ပြပါတိုင်းထုကခန်းစားနေရပါတယ်မြန်မာနိုင်ငံရဲ့အခြေအနေနဲ့ကမ္ဘာအခြေအနေတို့ကြောင့်အစ်တောင်အာရှဆယ်နိုင်ငံရဲ့အာဆီယံနိုင်ငံများဟာအမြန်ဆုံးမဲ့အာဆီယံကွန်မရှင်ကိုအတည်ပြုဝင်ရောက်သင့်ပါတယ်ဒီကွန်မရှင်ကိုဝင်ရောက်ချင်းအဖြစ်မြောက်ဝေတာဝန်ခံခြင်းနဲ့ဒီကွန်ကမ္ဘာကွယ်ရေးဆွေးချက်တည်ရေးနဲ့ဒီကွန်ကခံရသူတို့အတွက်ပြည်တော်စုပြည်လူစုဆောင်ရှားရေးစတဲ့ဘုံဦးတ
ကိုလူခွေရေးအပြည့်အဝအပြင်ကာကွယ်ဆောက်ရှောက်နိုင်ပါလိမ့်မယ်။နေစားပါတော်နိုင်ငံရေးခင်ဗျာလူကုန်ကူးမှုကိုဖြစ်ပွားစေတဲ့အစိုးရရဲ့အကျင့်ပြေရှာစားမှုဆင်းရဲမွဲတေမှုစီးပွားရေးမတည်ငြိမ်မှုဖြစ်ရောက်သောတရားစီရင်ရေးစနစ်မရှိမှုဒိုင်းအုပ်စုဖွဲ့ပြည်မှုကျူးလွန်မှုအမျိုးသမီးနဲ့ကလေးတငယ်များပေါ်မှာပုံစံအမျိုးပြမကောင်းမှုဖြစ်မှုစတဲ့လူမှုလောကရဲ့အယုတ်ဆိုးအကြီးတန်းမှုများဖြစ်ရများကတစတဲ့တစပုံမမြင်မလာခြင်းအန္တရာယ်မှယော်နေကင်းဝေးပပျောက်နိုင်၏အတွက်အာဆီယံကွန်မရှင်ကိုမြန်မာနိုင်ငံကအတိပြုဝင်ရောက်ခြင်းဖြင့်လူသားစင်ရာဂုဏ်သိက္ခာကိုပြန်လည်မြင့်တင်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံအာဆီယံကွန်မရှင်ကိုအတိပြုဝင်ရောက်ခြင်းအပြင်ဂိုင်းအုပ်စုဖွဲ့ပြည်မှုကျွလူများကိုအဖွဲ့ဝင်အာဆီယံနိုင်ငံချင်းချင်းဝိုင်းဝန်းဖန်ဆီးအရေးယူအပြစ်ပေးခြင်းဖြင့်ကူစားနိုင်မှာဖြစ်ပါတယ်။လေးစားပါသောနိုင်ငံကြီးခင်ဗျာလူကုန်ကူးမှုအများအပြားအထူးသဖြင့်အမျိုးသမီးများနှင့်ကလေးတင်ငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်မရှင်မှသဘောတူညီခဲ့ကြတဲ့အချက်များဖြစ်တဲ့ခေါင်းပုံဖျက်အမျက်ထုတ်ရန်ရည်ရွယ်ချက်ဖြင့်ကလေးတအုပ်ကိုစုဆောင်းခြင်းတယူပုတ်ဆောင်ခြင်းလွှဲပြောင်းခြင်းဖိုးအောင်ခွင့်ပေးခြင်းလို့မဟုတ်လက်ခံစားခြင်းစတဲ့လူကုန်ကူးခံရခြင်းဘေးမှကင်းဝေးစေမှာဖြစ်ပါတယ်။ဒါပြင်မြန်မာနိုင်ငံမှာလူကုန်ကူးခံရသူသည်ပြင်းထန်စွာထိခိုက်နိုင်တာဖြစ်ခဲ့လျင်တေဆုံးခဲ့လျင်မိမိကိုယ်ကိုတတ်ပီခဲ့လျင်ကိုယ်ငါပတ်ဆွမ်းအောင်ပြုလုပ်ခဲ့လျင်စိတ်ကြမ်းပါရေးမကောက်အောင်ပြုလုပ်ခံရလျင်HIV AIDS အပါဝင်အသက်အန္တရာယ်ချင်းချောက်သောယောဂါများဖြစ်ပွားခံရလျင်အာဆီယံကွန်မရှင်မှသဘောတူညီထားတဲ့အတိုင်းပြည်မှုကျွလွန်သူဂိုင်းအုပ်စုအဖွဲ့တို့အားဥပဒေအရတာမန်ချက်ကြီးလေးသောပြစ်ဒဏ်များချမှတ်နိုင်ရေးအတွက်မြန်မာနိုင်ငံမှာလက်ရှိဥပဒေများကိုအာဆီယံကွန်မရှင်သဘောတူချက်နဲ့အညီပြင်ဆင်ဖြည့်ဆွယ်အသစ်ပြဋ္ဌာန်းသင့်မှာကြောင်းအကြံပြုအပ်ပါတယ်။လေးစားပါသောနိုင်ငံကြီးခင်ဗျာညီကုန်းချုပ်အားဖြင့်ကုလသမဂ္ဂပဋိညာပုံမှန်တရားနှစ်အညီကွန်မရှင်ကိုအာဆီယံအထွေထွေအတွေ့အမှုချုပ်မှကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ထံပတ်ပုံတင်သွင်းနိုင်၏အတွက်မြန်မာနိုင်ငံအနေဖြင့်လူကုန်ကူးမှုအထူးသဖြင့်အမျိုးသမီးများနှင့်ကလေးတငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်မရှင်သို့မြန်မာနိုင်ငံမှအတူပြုဝင်ရောက်နိုင်၏ကိစ္စအတွက်အထူးတလဲထောက်ခံအပ်ပါကြောင်းတင်ပြရင်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဦးဆိုင်ပန်ဖာကြားပြည်နယ်မဲဆန္ဒနယ်မှဆက်နှစ်ဆွေးနွေးဖို့ဖြစ်ပါလေ။လေးစားတဲ့ပြည်ထောင်စုလွတ်တော်နိုင်ငံကြီးနေကွာအားလုံးမင်္ဂလာပါကျွန်တော်ကတော့ဘုရားပြည်နယ်မဲဆန္ဒနဲ့အမတ်စနစ်ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဆိုင်ပံပါဖြစ်ပါတယ်နိုင်ငံတော်တမန်တော်မှာပေးဖို့တဲ့လူကုန်ကူးမှုအထူးသဖြင့်အမျိုးသမီးများနဲ့ကလေးသူငယ်များပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကွန်ဗင်းရှင်းတို့မြန်မာနိုင်ငံမှပါဝင်ရန်ကိစ္စပေါ်အပြုတဘောဆောင်ထောက်ခံဆွေးနွေးတော်မှာဖြစ်ပါတယ်နိုင်ငံကြီးခင်ဗျာကျွန်တော်ရဲ့ညီကိုတွေလည်းအရှိမ
အချက်လက်ဖြစ်ဖြစ်ဆုံဆုံနဲ့ဆွေးနွေးတော့တဲ့အချိန်ကိုငဲ့ညာတော့အဖြစ်ကျွန်တော်နေငယ်ပဲဆွေးနွေးမှာဖြစ်ပါတယ်မြန်မာနိုင်ငံဟာပထမလောက်အားကိုင်းစစ်ချင်းခံရတဲ့ယောက်ျားမိန်းမနဲ့ကလေးတူငယ်များထွက်ပေါ်ရရင်မိကနေဆက်ဆက်ပြီးလူကုန်ကူးမှုဖြစ်နေတော့တွေ့ရမှာဖြစ်ပါတယ်အမျိုးသမီးများနဲ့မိန်းကလေးငယ်များကိုလည်းအတ္တမထိန်းသားစေခြင်းလင်ကုန်ကူးခြင်းများအတွက်စုဆောင်ပြီးမြ
Samu, Tambi Sayam waiting mu, a low lame petana, Lena Kainu Ekale, Seta Adamasu Samu, Nangan Yang Chaye, Mayashi de Mudicha, Pibare. Mimi tell you and Emma, Manai won't tire and Lode, Loaka Nepamu, Adama Kaisen Mude, Chine de Pidre, a Chine O TV, Rumon Korea, Messi Chaza, Sequa Pilani. Let me go, Mabe, collecting a lot of my mamma, Nia Nama, Ponsam Yoso, Shinida, Tuyama Pibar. A Jiza Pumpio Tote Yesaya, Simangama, Asashi, and Rashi Longanu Male, Loka in each other, Tuyama Pibar. Naka Jikuya, Tinorunanga, a chicken loacha, Nitari Chop, Jituya Menuya, Shasai Turiha, Luko Mamti, Luso Mamti Abe, a Losha Bedu. Jesus don't in each other. Dilo Chenurima, Genoropi Duma, Lukon Kumu Tepe, a talk at Cashibare. Lot Lochin Lima, where Malaysia Wunjicho, Najee Piosgari Uchi, Lukon Kukayari Ludio, Genoronanga, a lot of Mari Treva, Ureka Yapuluare. Macharekin Changane Nangano Timing a Bokua, Tainanga Motoya Kevi, Yama Lotari. အချားနိုင်ငံမှာဥပဒေကာကွယ်ရဖို့ဆောင်ရွက်ခဲ့တာအားလုံးတွေ့ရမှာဖြစ်ပါတယ်ဖြစ်ပျက်ခဲ့တဲ့ကြောင်းရာတွေကိုကြည့်ရင်မြန်မာနိုင်ငံအနေနဲ့ကိုယ်စီကလုပ်ထမားတွေလူကုန်ကူးခံရသူတွေအတွက်အချားနိုင်ငံမှာဥပဒေကာကွယ်ရဖို့အာဆီယံလူကုန်ကူးမှုတိုက်ဖျက်ရေးကွန်ဗင်းရှင်းတို့ပါဝင်လက်မှတ်ရေးထိုးရကျွန်တော်ထောက်ခံပါတယ်နောက်ပြီးကျွန်တော်တို့တမျိုးသားလုံးအနေနဲ့လူကုန်ကူးခံရသူတွ
တရားလာသူများမှတက်ဆိုင်ရာနဲ့ပူပေါင်းပါဝင်စေဖို့ဝိုင်းဝန်းအားပေးပြီးလူကုန်ကူးမှုတိုက်ဖျက်ရေးဆောင်ရွက်ဖို့လိုအပ်မှာဖြစ်ပါတယ်တက်ဆိုင်ရာဌာနအနေနဲ့ဒီတွင်းမှာရှိတဲ့ကလေးမျိုးသမီးအလုပ်တမားတွေကိုလည်းပြပအရင်းရှင်တွေကလောက်အားအမျက်မထုံနိုင်ဖို့အိမ်ဖော်လောက်တမားဥတွေတွေကလေးတွေငယ်လောက်တမားဥတွေတွေကိုတေချာခိုင်မာစွာရေးဆဲပြီးလူကုန်ကူးမှုအမျက်မတွေ့စေဖို့ဆောင်ရွက်ရမ
quay đó ông sau giờ mà phía này mình mẹ thật ra này này vào đó vì nó nọ lũ con cú mu để lông cho quay đó sẽ phụ nít tổ nên là nít xe xin mà chăm nhà dễ xoay vì ở con tay phụ tên cháu ở trong phía đi công cho áp vào đấy alo chị giúp tiền vào đó xuôi xuôi xin lại bà cố đánh đi ra gì mấy sáng đàn em mặt đồ xuống đi bộ phía bà đấy Lisa Bado, Nayaka Jinne, Yonzulu Dokus Lemia Alo Mingla Vachin, Jimagaro, Bukurang Daji, Madom Messana Nemi Kuzabu, Mudalu Dokusle, Tochi Sing La Pepe Bar. Ajmanine, Kuna Ashia let me, I was Sunida Pijamulu, Luate Shaligu, Tokan Sunitin Biatom Pibare, Jamaya Sunijama, English Bada, don't know Ninge, Bachima Pijamu, can be busy Jamare. Jamaro di Lugongumua Solution, di Nanga ye, Nanga ye, Siboye, Lumuye. Chini Alung net subway, Nia Jamulu, Tila Chalere, Gisat Kupiba. Let's see people near Lumusiwa, Chini, Jamadan to me, Miamu, Osho is Senior Anne Moody, Lodama Queen, Chopa Moody net, Shibiano the Maria, Queen, Kanta Moody, Loa Kamo Pia Moody, Siwa Jumia, a duet, Sangyaniari Jamulu, D Long Anzinha, Shok Trebi Roma, a Mieve, Bonda Dan, Pian Lenny, a tiny Mipchini, Gisat Kupiba. The Jamulu, the case of kind of Pishin and Yama, Jamaro Ninet, and Nangane, Sanga Lumia and Nanga, the Sani and Nangane, Palmio Pishinamada, Povidoma, Regure, Amima Pita Jamulu, the convention, Mam, the Mananga, a debut, Winya Pogo, Jamanine, Takamare, Eddie Binch, Mount Nangama, the Nangando, Saint, Mutumia Pumu to the Ye, Mabuasima Gaina, Yesuetare, Sirogole, a debut Lama Yitre Jamulu, Dilumio, Nangando, Saint.
ဒီစာချုပ်တင်နဲ့လည်းကိုင်းညီညာဖြစ်ကြောင့်ကျွန်မနဲ့ထပ်ဆင့်ထောက်ခံပါလေတိုးတော်လည်းပဲကျွန်မတို့အနေနဲ့အတီးပြဝင်ရောက်ပြီးဆိုရင်တော့မြန်မာနိုင်ငံအနေနဲ့လိုင်းနာဆောင်ရွက်ရမယ်ကိစ္စရက်တွေကိုကျွန်မတို့အနေနဲ့တာဝန်ယူမှုတာဝန်ခံမှုပြည့်နဲ့နိုင်ငံတကာနဲ့ဒီကွန်ဗင်းရှင်းမှာပါဝင်တဲ့တခြားနိုင်ငံများလိုပဲတာဝန်ယူနိုင်အောင်လို့ကျွန်မတို့အနေနဲ့ဆောင်ရွက်ရမယ်
ASEAN ASEAN Intergovernmental Commission on Human Rights, AICHR, ASEAN Committee on the Implementation of the ASEAN Declaration on the Protection and Promotion of the Rights of Migrant Workers. The migrant worker in a Patabiroma, the ASEAN Yajado, Samuel Beni, the ASEAN Committee, not the senior official meeting on transitional crime and Piacho, Mugin in a Patabiroma, Samuel Nede, Soya Yashimia, Seaway, ASEAN Committee on Women. Senior Official Meeting on Social Welfare and Development, ASEAN Commission on the Promotion and Protection of Rights of Women and Children. ဒေါ်တင်တင်ကြီးကျိုးစုမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်။အားလုံးမင်္ဂလာပါရှင်။ကျမတို့တနင်္သာရိုင်းဒေသကြီးကျိုးစုမဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်တင်တင်ဖြစ်ပါတယ်ရှင်။လေးစားအပ်ပါတော့ပြည်ထောင်စုလွှတ်တော်နဲ့ကကြီးရှင်
နိုင်ငံတော်သမ္မတထံမှာပေးပို့ထားသောလူကုန်ကူးမှုအထူးသဖြင့်အမျိုးသမီးများနှင့်ကလေးသင်ငယ်များအပေါ်လူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာအာဆီယံကော်ဗင်းရှင်းတို့မြန်မာနိုင်ငံမှတည်ပြုဝင်ရောက်ရန်ကိစ္စနှင့်ပတ်သက်၍အကြံပြုထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်။၎င်းကော်ဗင်းရှင်းတို့စင်ကာပူ၊ကမ္ဘောဒီးယားနှင့်ထိုင်းနိုင်ငံတို့သည်တည်ပြုဝင်ရောက်ခဲ့ပြီးအဖွဲ့ဝင်နိုင်ငံ
ဒီကြားနိုင်ငံများနဲ့ဘူပေါင်းဆောင်ရွက်မှုတုံးမြင့်ခြင်းအခမ်းအနားကိုပုံမပေါ်လင်းစွာဖော်ပြနိုင်ဖြစ်ပါသည်လူကုန်ကူးခြင်းသည်လူခွေရွေးကိုချိုးဖောက်ခြင်းနှင့်လူသားချင်းဆိုင်ရာကိုတိုက်ခါကိုထိခိုက်စေပါသည်၎င်းကော်ပိုရှင်အခမ်းတဲ့ထွေထွေပြဌာန်းခြင်းများပုံမှာအပိုက်တဲ့တွင်ဒေသတွင် ဥပဒေဆိုင်ရာလုပ်ငန်းလှုပ်ထုတ်လုပ်နေများကြီးရဲ့ချက်များတွင်လူကုန်ကူးမှုတရှိရေးတိုက်ဖြစ်ရန်လူကုန်ကူးသူများတွေထိရောက်သောပြစ်ဒဏ်ကြခံစေရန်လူကုန်ကူးခံရသူများကိုလွတ်ခွေရွေးပြုဝါကောက်ွက်ဆောက်ရှောက်ကူညီပေးရန်အထက်ပါရေးရဲ့ချက်များနှင့်ကိုက်ညီစေရန်အဖွဲ့ဝင်နိုင်ငံချင်းချင်းပူးပေါင်းဆောင်ရွက်မှုဖြင့်မြစ်တွေပေးရန်ဟုပါရှိပြီးလက်တွေ့နပယ်တွင်လူကုန်ကူးခံရသူများကိုဖွဲ့ချ
ပါရှိသဖြင့်ကျိုးဆိုတဲ့ပါသည်တို့ရပင်အာဆီယံနိုင်ငံများကြောင့်ဥပဒေတရားဖြစ်လာနေရင်ကော်ဗင်ရှင်တွင်ပြမှုကျူးလွန်သူများကိုသာအရေးယူဆောင်ရွက်ရမည်ပြဋ္ဌာန်းခြင်းများပါရှိပြီးရင်းသဘောတူစာချုပ်များကိုချိုးဖောက်သည့်နိုင်ငံများပေါ်မိသို့ရေးယူဆောင်ရွက်ရမည်ဆိုသည့်ပြဋ္ဌာန်းခြင်းများပါမင်တီကိုမတွေ့ရှိရပါအာဆီယံပြည်ရင်းမှာပြဋ္ဌာန်းခြင်းများကိုပြောင်ပြောင်တင်းတင်းချိုးဖောက်၍မာရွေ
ကောင်းဆောင်မျိုးရှိနေခြင်းကြောင့်ဤကဘုန်းရှင်တဘောတူညီချက်ကိုချိုးဖောက်သည့်နိုင်ငံကိုအရေးယူဆောင်ရွက်ရာမြပြတ်ထားခြင်းများကိုလိုအပ်ပါကြောင်းဤကဘုန်းရှင်ကိုလည်းအချင်းနှင့်ဖြစ်စေခြင်းလိုရေးတပြတ်ချင်းဖြစ်ပါသည်စစ်တောက်အာရှဒေသရှိအမျိုးသမီးနဲ့ကလေးတကံများလူကိုကုခံရသူများမှာနှစ်သိန်း 2000ကျော်များရရှိနေသည်ဟုသိရှိရပါသည်။UNODCကဘာလုံးဆိုင်ရာလူကုန်ကူးမှုအစီရင်ခံစာအရအရှိတောင်းအရှဒေသတွင်မှာလူကုန်ကူးခံရသူများသည်အတင်းအဓမ္မစေခန့်မှုများတွင်66ရာခိုင်နှုန်း၊လေကုန်ကူးခံသုံးလုံးငန်းများတွင်26ရာခိုင်နှုန်း၊လောက်ကိုင်းနေရာပြီး ကလေးတငယ်များသည်လေ36ရာခိုင်နှုန်းလူကုန်ကူးခံရ၍28ရာခိုင်နှုန်းခန့်သာရှိတော်လဲ27တွင်21ရာခိုင်နှုန်းထိတိုးမြင့်လာကြောင်းသိရှိရပါသည်အရှိတောင်းအာရှဒေသတွင်လူကုန်ကူးမှုကိုဖြစ်ပေါ်စေသည့်အကြောင်းရင်းမှာစီးပွားရေးကြက်တီးမှုခိုင်မာသောအသက်မွေးဝေါ်ကြောင့်ရှိခြင်းလူမျိုးရေးခွဲခြားခြင်းနိုင်ငံတော်မှကာကွယ်ပေးမှုနှင့်ပါခြင်းနှင့်အမျိုးသမီးများပေါ်ခွဲခြားဆက်ဆံသောဒလေးတို့ကြောင့်ဖြစ
ကျွန်တော်တို့ရဲ့ခက်ခဲသောလုပ်ငန်းအငားမရဖြစ်လောက်ကြရချင်းလိတ်ကျော်ဖြစ်စီဆိုင်စီခိုင်ခံ့ရချင်းခလေးတငယ်များအစည်းအဝါဖြစ်တောင်းရန်စီခိုင်ချင်းလုပ်ငန်းများကိုလောက်ကြရပါသည်ရှိတာအစနိုင်ငံများသည်လူကုန်မှုဖြစ်စဉ်ကိုပြောင်းရွှေ့လုပ်သမားများဟူ၍အလေးမထားခြင်းနှင့်တရားစီရင်မှန်တိုင်းတို့တွင်၆ဆမှုများဖြစ်ပေါ်ခြင်းတို့ကြောင့်ထိရောက်စွာမကွာကွဲနိုင်ကြောင်းစင်ကာပူမျိုးသားတက်လို့လူ
ဖွဲ့စည်းခြင်းနိုင်နေခြင်းထိရောက်သောပြည်ထောင်ချခံစီခြင်းမြစ်တင်ရန်လူကုန်မှုတောက်စီနိုင်နေရဲ့ရတ္တဖွဲ့ဖွဲ့စည်းခြင်းတောက်စီနိုင်နေရဲ့အထုဖွဲ့များဖွဲ့စည်းခြင်းလူကုန်မှုတိုက်ဖြည့်ရေးဆိုင်ရာဒုတိယငါးနှစ်စီမံကိန်းရေးဆွဲအကောင့်ထပ်ဖို့ခြင်းပြည်တွင်းဥပဒေနည်းဥပဒေများပြဋ္ဌာန်း၍ဘ ਹੁ ဖွဲ့များဖွဲ့စည်းကနိုင်ငံတကာနိုင်ငံများနှင့်သဘောတူညီချက်များ၌ပါဝင်ပါဝင်အကောင့်ထပ်ဖို့ဆောင်ရွက်လျက်ရှိကြောင်းသိရှိရပါသည်ကျွန်တော်တို့ရဲ့မြိတ်ခိုင်မှာလည်းလူကုန်မှုတရားစီရင်နေတဲ့ဖွဲ့စည်းဖွဲ့ကိုဝန်ထမ်းအောင်နဲ့ဖွဲ့စည်းကလူကုန်မှုများကိုစိတ်ဆမ်းဖို့တော့အရေးယူဆောင်ရွက်လျက်ရှိကြောင်းသိရှိခဲ့ရပါသည်တို့ပါ၍အမျိုးသမီးနှင့်ကလေးသမားများပေါ်လူကုန်မှုတိုက်ဖြည့်ရေ
အစီအစဉ်ကိုဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များဆွေးနွေးလို့ပြီးပါပြီလွတ်တော်ကိုယ်စားလှယ်များရဲ့ဆွေးနွေးချက်များပေါ်သက်ဆိုင်ရာပြည်တော်စုဆင့်အဖွဲ့အစည်းဝင်ကပြန်လည်ရှင်းလင်းရန်ရှိကရှင်းလင်းဆွေးနွေးဖို့ဖြစ်ပါတယ်
Lisa Bado, Pirondo Nagaji, Pidro Ukrajini, Yondo Kuzero Yimia, Edromia Alu, Minglaboni Pizu Madi, Nukunseta, Karabiaba, General of Yewin Tanama, Riaunji, Ujonsu Tipa, Ugongumu, Tutipi, Yudimian, Glitting in Yapo, Lugumu, Taipei, Saya, ASEAN Convention, Manangama, TPA Kisani, Salin, no, Chile, Swinidom, Tipa, ASEAN Convention, Manangama, TPU, when you eat to it. တို့ကိုယ်စိတ်အများကြီးထောက်ခံဆွေးနွေးမှုများပေါ်သူပင်ကျေးဇူးတင်ရှိပါကြောင်းလဲဥစွာတင်ပြပါတယ်တို့ကိုယ်စိတ်အများကြီးဆွေးနွေးချက်မှာပါရှိတဲ့အတိုင်းပဲ 2022ခုအတီးပြုဝင်ရောက်မဲ့အာဆီယံကွန်ဗင်းရှင်းအရအာဆီယံဖွဲ့ဝင်နိုင်ငံများဟာမူလဖြစ်ပွားရာဂျာကန်တို့မှခီးစုံနိုင်ငံတို့နဲ့မိတိအခြေအနေမျိုးမှာမဆိုသကောင်းတို့တွင်မျှဝေတာဝန်ခံခြင်းနဲ့လူကုန်ကူးမှုကာကွယ်ရေးဆွဲချက်တင်ရေးနဲ့လူကုန်ကူးခံသူတို့ကိုကာကွယ်စောင့်ရှောက်ရေးစတဲ့ဘုံဥတီချက်တွေကိုသဘောတူဆောင်ရွက်သွားကြမှာဖြစ်ပါတယ်။ဒါအပြင်လူကုန်ကူးခံသူများကိုကင်ွယ်တ
ဒါပြင်နိုင်ငံတိုင်းဟာမိမိတို့နိုင်ငံရဲ့မြို့သားအကျိုးစီးပွားနေရှင်နယ်အင်တရက်နဲ့ပတ်သက်ပြီးမတူညီသောမြို့သားရေးစိန်ခေါ်မှုများပေါ်မှာမတူညီသောဥစားပေးမှုများနဲ့မတူညီသောနှီးပြွာချမှတ်ကောင်းထဲပေါ်ဆောင်ရွက်ရရှိကြတော်လဲပဲဒီအာဆီယံကွန်ဗင်းရှင်းကိုတည်ပြီးဝင်ရောက်ခြင်းအဖြစ်လူကုန်မှုခန့်ကဏ္ဍနဲ့ပတ်သက်ပြီးလူကုန်မှုကိုစတင်တဲ့ပုံမှုအားကောင်းပြီးထိရောက်သောဒေသဆိုင်ရ
Lune, Pimu Mia Bawi, Mesa Piajo, Lugon Kumu Miaguba, Pomo Bumo, Soilanima, Pite de Jamulu, the ASEAN Convention Go, Bida, Dibuja, Pibu Nayibe, Yonzu Dodoma, Dibu Binaibayan, Dodon Nagajima, the Saint, Lizazo, Timbia, Alo, Jesutima. ลดดอกกุสเลมยาเขมยาถ้าบางกิจการเนี่ยสั่งเลี้ยงบีลดดอกเยอะส่งเพียร์ยาอยู่บ้านไหมลูกองกุมุทุตเพียร์มีอุ้มมีเมียเนี่ยคลีดเงี้ยเมียบ่ลูกองกุมุได้เพียร์ยี่สัญญาอาเซียนคอนเวนชั่นลูกเมียมาในเงี้ยมาอดีบิวเวียนเยี่ยงกิจการเนี่ยสั่งเลี้ยงบีลดดอกก็ตบบอดูบาลาเขมยาตบบอดูบาลาเขมยาตบบอดูบาลาเขมยาตบบอมดูดูชีบาลาเขมยา ตัวบอมดูดูมีชีวิตด้วยลูกองกุมุทุตเพียงมีอุ้มมีเมียเนี่ยคลีดเงี้ยเมียบ่ลูกองกุมุได้เพียงยี่สัญญาอาเซียนคอนเวนชั่นลูกเมียมาในเงี้ยมาอดีบิวเวียนเยี่ยงกิจสากุลดดอกก็ตัวบอดูเจ้าเจียนยาวาเร่ลดดอกกุสเลมยาเขมยาสิเวอุตนาอิกะคิดได้ยานาบ้าไหม Hello, 快快，人家话比怎么样？